ရှိခိုးမွေးဒီဝင်မဲဆယ်ဝင်ပေးတဲ့စတင်မာလာ၈ရက်နေ့မှာနိုင်ငံရေးပါတီအများပြားဟာအကန့်အသတ်တွေရကနေစတင်မဲဆွဲလာကြပါပြီ။ဒေါ်သက်သက်ခိုင်ဦးဆောင်တဲ့ပြည်သူ့ရှေ့ဆောင်ပါတီကိုယ်စားလောင်းတွေဟာလည်းမြန်ကုန်းမြို့နယ်အမှတ်၄ရပ်ကွက်မှာတင်တက်တင်ဆင်းမဲဆွဲခဲ့ပါတယ်။ပြည်သူ့ရှေ့ဆောင်ပါတီဥက္ကဋ္ဌဒေါ်သက်သက်ခိုင်ဟာပြည်သူ့လွတ်တော်နေရာအတွက်မြန်ကုန်းမြို့နယ်ကနေဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။2020မှာတော့ကျွန်မမြန်ကုန်းကိုရွေးရခြင်းအကြောင်းရင်းဟာအဓိကတော့ကျွန်မပါတီတစ်ခုလုံးအတွက်ခြုံငုံပြီးစဉ်းစားရတာဖြစ်ပါတယ်။ဟိုမဲဆန္ဒရှင်တွေလည်းအများဆုံးနေရာဖြစ်တယ်။အဲဆိုတော့ဒါစီယုံရေးကာလကြာလို့ရှိရင်ဟိုဟာပေါ့နော်ပို့ပြီးတော့မှခက်ခက်ခဲခဲလုပ်ရမယ်ဆိုတာဖြစ်တဲ့အတွက်ကိုကျွန်မရွေးချယ်လိုက်တာဖြစ်ပါတယ်ရှင့်။ပါတီဥက္ကဋ္ဌတယောက်နေနဲ့လွယ်လွယ်လေးနိုင်မဲ့နေရာကိုယူတာမဟုတ်ဘဲနဲ့ဒီလိုခက်ခက်ခဲခဲရှင်ပြန်ရမယ့်နေရာကိုယူခြင်းအပြင်ကျမတို့ပါတီဝင်တွေတခြားမျိုးနယ်ရဲ့ကိုယ်စားလှယ်လောင်းတွေလည်းကျမတို့အတူယူပြီးတော့မှစ조사မယ်ဆိုတဲ့စိတ်ပေါ့နော်ဒါမျိုးလေးဖြစ်စေခြင်းတဲ့အတွက်ကိုကျမတို့ဒီလိုမရန်ကုန်မြို့နယ်မှာကျမဝင်ရောက်တာဖြစ်ပါလေရှင်ပြည်သူ့ရှေ့ဆောင်ပါတီဥက္ကဋ္ဌဒေါ်သက်သက်ခိုင်ဟာ2015ရွေးကောက်ပွဲမှာမြို့သားဒီမိုကရေစီဖွဲ့ချုပ် NLD ကိုစားပြုပြီးတကုံမျိုးနယ်ကနေရွေးကောက်ပွဲနိုင်ရရှိခဲ့သူဖြစ်ပါတယ်2019မှာတော့ပြည်သူ့ရှေ့ဆောင်ပါတီကိုတည်ထောင်ခဲ့ပြီးဥက္ကဋ္ဌအဖြစ်တောင်းယူထားပါတယ်ဒေါ်သက်သက်ခိုင်ဟာမြန်မာ့ပြည်သူ့လွတ်တော်ကိုယ်စားလှယ်နေရာအတွက်မြို့သားဒီမိုကရေစီအဖွဲ့ချုပ်ဘိုးကော်မတီဝင်ဒေါ်မင်းမင်းနဲ့အဓိကရှင်ပြိုင်ရမှာဖြစ်လို့တိုင်ဆိုင်မှုပါပြင်ထန်နိုင်ပါတယ်ပြည်သူ့ရှေ့ဆောင်ပါတီကိုကိုယ်စားပြုပြီးဝင်ရောက်ရှင်ပြိုင်မဲ့မြန်မာ့မြို့နယ်တန်းတေသကြီးအမှတ်၄ကိုယ်စားလှယ်လောင်းဖြစ်တဲ့ဦးအောင်မျိုးခိုင်ကိုလွတ်တော်ထဲရောက်သွားရင်ဘာတွေလုပ်နိုင်မလဲလို့မေးတော့လူမှုစည်းဝါးတွေနေပုံထိုင်မှုစားတာတောက်တာအစားလူမှုရေးပြည်နယ်အစားအစာအဖက်ဖက်တော်တော်နှင်းကြနေတဲ့နေရာကြီးအများကြီးရှိတယ်ဗျအဲ့ဒီဟာတွေကိုကျွန်တော်တို့ဘယ်လိုဒီဟောပေါ့ဘလို့ခေါမလဲပြန်ပြီးတော့ခူစားမဲ့အချိန်ပြန်ပြီးတော့ဒီလိုလုပ်ပေးရမဲ့အချိန်ဒီလိုရောက်လာပြီကဘာလို့ခေတ်ဆက်ဆက်ဒါတော့ခေတ်ဆက်ဆက်အစိုးရနဲ့လိုအောင်မတောင်းဝန်ရှိတာပေါ့ဗျာကျွန်တော်တို့ကလည်းဒီမှာကိုယ်တိုင်ဟိုတတိပုဂ္ဂိုလ်နဲ့လုပ်တာတဲ့ဆိုင်ဒီကိုယ်တိုင်လွတ်တော်တဲ့ဝင်ရောက်ပြီးတော့ဒီပြည်သူအတောင်တစ်ဆက်ပြောပေးရတာသူတို့တွေပူထီရောက်တယ်ဒါကြောင့်မို့လို့ကျွန်တော်ကိုယ်တိုင်ဟဲဝင်မယ်ဆိုပြီးတော့စဉ်းစားလိုက်တာPPP လို့ခေါ်တဲ့ပြည်သူ့ရှေ့ဆောင်ပါတီအနေနဲ့ရန်ကုန်တိုင်းမန္တလေးတိုင်းအပါအဝင်တိုင်းဒေသကြီးနဲ့ပြည်내မဲဆန္ဒနယ်ကုသလကျော်မှာကုသလပေါင်း130ကျော်ဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ပါတယ်